ရခိုင်ပြည်နယ်မောင်တော်မြို့ကငင်းချောင်းစီးပွားရေးဆောင်အနီးကရွာတရွာမှာမေလ15ရက်နေ့ညနေပိုင်းကတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။မေလ16ရက်နေ့ညနေပိုင်းမှာလည်းမောင်တော်မြို့အနီးရှိရွှေစားကြီးရွာအုပ်စုမှာအာရခတတော် AA နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲပြင်းထန်ခဲ့ရာအခုဆိုရင်နှစ်ဖက်တိုက်ပွဲတွေညမို့နာအထိကပ်လာလို့ဒေတာခန့်တွေကအစိုးရနေကြပါတယ်။မေလ14ရက်နေ့တုန်းကလည်းမောင်တော်မြို့နယ်တောင်ပိုင်းအငူမော်ကားလမ်းပေါ်ရှိကင်းချောင်းရခိုင်ရွာကိုစစ်ကောင်စီတပ်ကကျတိုက်လျင်နှစည်းနဲ့လာရောက်ပုံကျဲချခဲ့လို့တိဒါခန်အနည်းဆုံး3ယောက်သေဆုံးပြီး5ဦးထပ်မံနေပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့တိဒါခန်တွေကပြောပါရယ်သေဆုံးသူ3ယောက်ထဲမှာအမျိုးသမီးနေရပါဝင်တယ်လို့ထိခိုက်ဒဏ်ရာရရှိသွားတဲ့သူတွေထဲမှာလည်းအမျိုးသမီး3ယောက်ပါတယ်လို့ရွာသားတစ်ယောက်ကပြောပါရယ်အဲ့ဒီကငင်းချောင်းကျေးရွာတဲကိုစစ်ကောင်စီတပ်ကနှစ်ကြိမ်တိုင်တိုင်လေးချောင်းကနေဘုံကျဲခဲ့တာလို့ဆိုကြပါဗျ။